ပြရတယ်သူဟိုပြရရအောင်ဆိုတော့အခုဟိုဘီချီပါလေသွားနေရေကူးပြန်မယ်ဆိုရင်ရေကူးဆုံးနဲ့ပြန်ရတာပဲဟုတ်တယ်မလားတက်နစ်ဆက်လို့ရင်စကလေးနဲ့ပြန်ရတာဒီလိုရိုက်တဲ့အခါမှာအောက်ကအတွင်းကတော့မြင်နေရတာပဲတမလို့သားတွေသနောက်ရိုက်ပြမယ်ရှင်ပါစစ်သားမသိရဘူးမသိရဆိုဘယ်လိုဆက်ရရမှာမသိဘူးအဲ့တော့ဟုတ်ပြီအဲ့ဒါရိုက်တယ်ကဲရှင်သားဒဏ်ရာရလို့ရရရိုက်အဲ့တော့ကျွန်တော်တိုက်တဲ
ဆနာမေးကတော့ကျွန်တော် reading system now ဆိုတဲ့ဟိုကျွန်တော်တို့တွားနေတဲ့ကောင်းစဉ်အောင်မှာ reading system ကိုကျင့်သုံးပေးဖို့အတွက်တော့ဟိုဝင်းကြီးနဲ့တူတော့ဝင်းကြီးကရုပ်ရှင်လောကသားအားလုံးပါဝင်စီခြင်းနဲ့သူကအဲ့ဒါမျိုးလေးထောက်ခံတဲ့ဟာလေးလူခြင်းနဲ့ဆိုတော့သူကဟိုဘာပဲပြောဒီ signature လေးကြီးယူရတယ်ဒီကတော့ဒါလေးကိုနောက်လေအောင်ရှင်းပြထားတယ်ဆိုတော့ရှင်းပြတာဒီမှာရှိတဲ့လူရုပ်ရှင်လောကသားမှန်မြတ်စင်စားရတဲ့အောင်မခံရတဲ့လူမရှိဘူးအကုန်လုံးကလိမ့်နေအောင်ခံထားရတဲ့လူဆိုတော့ပြောလိုက်တာနဲ့အကုန်လုံးထိုးပေးကြတယ်ဘာမှအထူးတလဲအောင်ရှင်းပြနေစရာမလိုဘူးအားလုံးသိပြီးသားပါပဲဟုတ်ဘာသူတို့ကိုယ်တိုင်လည်းပြောင်းလဲခြင်းနေဝင်းကြီးကိုယ်တိုင်လည်းပြောင်းလဲခြင်းနေအဲ့ဒီကဒီအစိုးရအဖွဲ့ကလည်းပြောင်းလဲခြင်းနေအားလုံးပြောင်းလဲခြင်းနေရုပ်ရှင်ဒီစင်စာအဖွဲ့ကလူတွေကလည်းသူတို့ရဲ့စိုင်းဘုတ်တော်ပြောင်းထားပြီးရုပ်ရှင်အစင်တန်းကဟိုတတ်မှတ်ရေးအဖွဲ့တတ်မှတ်ရေးအဖွဲ့လားနေဟိုအလိုပဲထင်တယ်ပြောင်းထားတယ်ပြောင်းထားပြီးသားဖြစ်နေပြီအရင်လိုပဲရုပ်ရှင်လုပ်ငန်းဆိုတာမရှိတော့ဘူးအဲ့ဒါတော့အခုလိုပဲဟိုရုပ်ရှင်တလောကလုံးဟိုပါဝင်စီခြင်းတယ်သူပါဝင်စီခြင်းတယ်ဆိုတော့ဒါမှတော့ဟိုဒီမိုကရေစီခေတ်မှာကျတော့အများဆန္ဒအရာဆိုတဲ့ဟာကိုလောက်ရတာပေါ့အဲ့တော့အများဆန္ဒကဘလို့ရှိလဲသိချင်တာပေါ့သူအဲ့ဒီအတွက်ဦးမျိုးတို့ကိုကုညီတောင်းနေတာဝန်ပေးတယ်လို့လည်းပြောလို့ရပါဘောနော်အဲ့တော့အဲ့ဒီအများဆန္ဒဟိုလေးကိုကောက်ခံပြပါဆိုတော့ဦးမျိုးရတာကောက်ခံပြတာဦးမျိုးရအဲ့တော့သူနောက်တစ်ခုကဘာလဲဆိုတော့ဒီ rating system လုပ်တဲ့အချိန်မှာဘယ်လိုအချက်တင်နေလုပ်တင်တယ်လဲဆိုတော့သတ်မှတ်ချက်ပေါ့အဲ့တော့ဘယ်လိုအချက်ဘယ်လိုအကြောင်းအရာတွေပါရင်ဒါကဘယ်နှစ်နှစ်အောင်မကြည့်သင့်ဘူးဘယ်လိုအကြောင်းအရာတွေပါရင်ဘယ်နှစ်နှစ်အောင်မကြည့်သင့်ဘူးဆိုတော့အဲ့သတ်မှတ်ချက်တွေသတ်မှတ်ပြဖို့အတွက်တင်ပြထားပါတယ်ပြီးသွားရင်အဲ့ဒီမှာမှတစ်ခါ reading system အဖွဲ့ကိုဘယ်လိုလူတွေနဲ့ဖွဲ့စည်းမလဲဘယ်လိုပညာရှင်တွေနဲ့ဖွဲ့စည်းမလဲဆိုတာကိုလည်းလုပ်ထားပါတယ်သူတို့ကလုပ်တဲ့အချိန်မှာခုနဟိုစင်ကာပူရဲ့ reading system ဟိုခုနမလေးရှားထိုင်းကမ်ဘောဒီးယားဗီယက်နမ်ဘာသာဖိလစ်ပင်းပေါ့နော်အဲ့ဒီဟာတွေအကုန်လုံးရဲ့ reading system တွေကိုလိလာပြီးတော့မှမြန်မာနိုင်ငံနဲ့ like ဖက်မဲ့ဟာကိုအသစ်ထည့်ထားအများသောအားဖြင့်တော့ဖိလစ်ပင်းတို့မြင်ရတာများပါတယ်။ဘာလို့ပါဝင်မဲ့လူကအရေးကြီးတာ။ဘာလို့လဲဆိုတော့အခုစဉ်းစားမှပါဝင်တဲ့လူတွေကသူတို့ကိုယ်တိုင်ဘယ်လိုပြောရမလဲမပြောင်းလဲခြင်းဘူးလေ။ဘာဖြစ်လို့မပြောင်းလဲခြင်းလဲဆိုတော့သူကျင်းသူသတင်းစာမှာပါတဲ့ဟိုပန်းလှဆင်တဲ့ကတ်ကြီးဆိုရင် okay စောက်တလွဲကြီးပဲ။အဲ့လိုရေးထားတာလေအဲ့လိုရေးထားတဲ့ဟာယူဟိုတို့လက်မခံနိုင်ဘူးအခုအဲ့ဒီဆောင်းမားကြောင့်လေအခုရုပ်ရှင်တလောကလုံးပါဝင်ပြသွားတာသူ့ကိုချီးစွတ်တင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူကတုံတောင်လွှဲရမှတော်တော်ကြီးလွှဲနေတာအဲ့တော့အဲ့ဒီအတွက်အခုလို့အားလုံးပါဝင်လာတာသူကြောင့်ပြောလို့ရတယ်ဆိုတော့အဲ့တော့လွှဲနေတာတွေကအများကြီးပါပဲအဲ့တော့အားလုံးကသိတယ်နောက်တစ်ခုကလူငယ်တွေပူသိတယ်သိရဆိုတာတခြားမဟုတ်ဘူးဒီကုမြတ်နိုးတို့ဒီကုနာကြီးတို့ဆိုတာဒါဒီအမေရိကန်မှာကြောင်းတက်လာတဲ့လူတွေဥမျိုးပြိုင်ဩစတြေးလျမှာကြောင်းတက်လာတဲ့လူတွေဆိုတော့အဲ့ဒီလူတွေအကုန်လုံးကဒါကြီးကိုသိနေတဲ့အချိန်မှာအလိုရည်စရာတွေဖြစ်နေတာဟောမဟုတ်တာတွေပြောတာကွာတာပါသမီးစဉ်းစားကြတော့ဒါဖြတ်ဥမာခုနပဲပြောလိုက်သေးတယ်ဟောတိုက်ပုံအင်ဂျင်နဲ့လူမတိုက်ရဘူးဆိုတော့အဲ့ဒါမျိုးလေဆိုတော့ဟောနောက်တစ်ခါဟောဒူးပေါ်လို့ရှိရင်မင်းကလေးဖြတ်ရတယ်ဒူးပေါ်တာတွေပါလေဆိုဟိုမပြရအောင်ဆိုအခုဟိုဘီးချေပါတွေသွားနေရေကူးပြန်မွေးဆိုရေကူးစုံနဲ့ပြန်ရတာပဲဟုတ်တယ်မလားတက်နစ်ရလို့ရင်စကတ်လေးနဲ့ပြန်ရတာဒီလိုရိုက်တဲ့အခါမှာအောက်ကအတွင်းကန်တော့မြင်နေရတာပဲဒါပေမဲ့ဒူးအားကစားအနေနဲ့ပဲမြင်တယ်ဒူးအနေနဲ့အဲ့ဒါကိုတဏှာစိတ်နဲ့မမြင်ဘူးအဲ့တော့တဏှာစိတ်နဲ့မြင်တဲ့လူတွေကတော့အဲ့လိုမြင်ကောင်းမြင်လေအဲ့တော့မြင်တဲ့အတွက်တော့ဖြတ်ခိုင်းတယ်ရှင်းရှင်းပဲထွက်တော့မမြင်ဘူးမမြင်တဲ့အတွက်အဲ့ဒါကိုဖြတ်ခိုင်းနေချင်မှာအဲ့လိုဟိုအောင်းသီးအောင်းတဲ့နဲ့အဲ့လိုဖြစ်ခဲ့ရတယ်။ဆိုတော့အဲ့လိုပဲတို့စစ်ကားရိုက်တယ်။စစ်သားတွေကိုတနာအောင်ရိုက်ပြတော့မှာလေ။တပ်မတော်သားတွေကိုတနာအောင်ရိုက်ပြမယ်ချင်ပါ။စစ်သားမသိရဘူးလေ။မသိရဆိုဘယ်လိုဆက်ရရမှာမသိဘူး။အဲ့တော့ဟုတ်ပြီအဲ့ဒါရိုက်တယ်ကဲ။ဖြစ်သွားဒဏ်ရာရလို့ရရရိုက်။အဲ့တော့ကျွန်တော်တိုက်တဲ့လူကဘယ်သူနဲ့လဲဆိုတော့တိုက်တဲ့ရန်သူကဘယ်သူလို့မပြရအောင်။တောင်းရန်သူလို့ပဲပြောရမယ်။
ไอ้တော့ဒီဘယ်သူမှမသိတဲ့ရန်ရန်သူတွေနဲ့တိုက်နေရတော့အထိပယ်မရှိဘူးလေအဲ့တော့အဲ့လိုကာလာတွေအများကြီးဖြတ်တန်းခဲ့ရတယ်အဲ့တော့အဲ့ဒီကာလာတွေကိုအခုကြော်လွှမ်းနိုင်တော့မှာပေါ့အဲ့ဒါတွေကိုကြော်လဲကြော်လွှားခြင်းတွေဟုတ်ရုပ်ရှင်နှစ်တရာပြည့်ပြီဟိုကိုဗစ်ဖြစ်သွားပြီးတဲ့အချိန်မှာအကုန်လုံးကဒါအခုပြန်စရတော့ဒုလဲစရတော့မယ်နိုင်ငံတကာမှာလဲစရတော့စရချိန်မှာတာစထွက်ပြီးအတ
ตรุดีตรุขึ้นมางาแรงยอมมาอังกฤษสาเตียนะคิมิบ่ห่อดอกมูจูมาเนี่ยอังกฤษสาเตียนตรุรวงงาแรงยอมมาอังกฤษสาเตียนไอ้ตรุงาเนี่ยนอกจากแกอังกฤษสาตรุอีสกีนี่แหละก้าวนี่เออไอ้ลูกๆตรุเนี่ยบลูบอกมาสั่นลงมาเนี่ยล่ะชื่อแกเพชรเสนลงมาเออทุบพันธุ์นี้ดูดิ 1年欧美输赢，不然这个面比如平地的度量1年对比，不然这个基本不到五万高，所以这些嘛嘛都现在太新的，都要七千的比较流行嘛，哎呦，这个比较，都可以没有到，哎呦，七千票钱，六六来比较，好吧。